Alome Minglawa, Myan Crypto ga yashi tha de crypto na patat de naw song ya tadin ne go tin set pe ba me. Crypto exchange ni ne twel lou phu ban wi go HKMA twa pe la de tadin ne atu. SEC amu chaung Binance US ka ni win nai ya re short cha la de tadin ne go tin set pe twa jin ma de. Chano ga raw season tin set tu admin khu phit ba de khmya. Patama dabou a ni ne crypto exchange dwe ne twel lou phu ban wi go HKMA twa pe la de tadin go tin set pe jin ma de. HKMA ha data twin ga ban lou ngan su ji dwe go crypto exchange dwe ne banki patana a phit chase set lou kai ja bo twa pe ni chaung ti ya ba de. Hong Kong ma banki sa pe pe ni ja de UK a che site HSBC ne standard charter ro lo ban ji dwe a pyin ban o China go ba di lo twa pe la da phit bi အစိုးရဘက်ကလည်းခွင့်ပြုပေးသွားမှာဖြစ်ကြောင်း HKMA ကဆိုထားတာပါအခုလက်ရှိမှာဟောင်ကောင်က crypto exchange တွေဟာ data တွင်ဘန်တွေနဲ့ official banking partner အဖြစ်ချိတ်ဆက်ထားတာမျိုးမရှိသေးပေမဲ့ credit card တွေကို crypto exchange တွေနဲ့ချိတ်ဆက်အတုံးပြုတဲ့ user တွေကိုလည်းမဘန်းထားပါဘူး crypto exchange တွေကလာတဲ့ငွေတွေဟာငွေကြေးခွာချတာလိုမျိုးငွေကြေးအရှုံးရှင်းကိစ္စတွေပါလာလေးရှိတာကြောင့်ဘဏ်အတော်များများဟာ crypto exchange တွေနဲ့ပတ်သက်ဖို့ကိုတုံ့ဆိုင်နေကြတာဖြစ်ပါတယ်။တစ်ဖက်မှာလည်းဟောင်ကောင်ဟာ global crypto hub တစ်ခုဖြစ်လာစေရမယ်ဆိုပြီးကြွေးကြော်ထားတာကြောင့် cryptocurrency တွေကိုဝယ်ယူဖို့အလွယ်ဆုံးနည်းလမ်းဖြစ်တဲ့ banking service တွေနဲ့ crypto exchange တွေကိုဓာတ်ရိုက်ချိတ်ဆက်ပေးနိုင်ဖို့အတွက်အာရုံစိုက်လာပုံရပါတယ်။ဆက်လက်ပြီးတော့ SEC အမှုကြောင့် Binance US ကဝန်ထမ်းအရာ short ချလာတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ SEC နဲ့တရားရင်ဆိုင်ဖို့အတွက် Binance US ကဝန်ထမ်းအရာတွေစပြီး short ချနေပါပြီ။တရားရင်ဆိုင်ရမှာဈေးစကားတွေကြီးမှာဖြစ်တဲ့အတွက် company အနေနဲ့ဝန်ထမ်းအရာတွေနဲ့အတူအခြား budget တွေကိုပါ short ချနေတာဖြစ်ကြောင်း Binance US ဘက်ကဆိုထားပါတယ်။ Rider သတင်းဌာနရဲ့ဖော်ပြချက်အရတော့Binance US အားဝန်ထမ်းပေါင်း50လောက် short ချခဲ့ကြောင်းသိရပြီးတော့အခုလက်ရှိမှာ Binance US ရဲ့ဝန်ထမ်းအင်အား488ဦးရှိနေပါတယ်။အခုလက်ရှိမှာ Binance US ရဲ့ assets တွေကိုသိမ်းဆည်းဖို့အတွက် SEC ရဲ့တောင်းဆိုချက်ကိုတရားရုံးဘက်ကပယ်ချခဲ့ပြီးတော့ US မှာ Binance US ရဲ့လုပ်ငန်းတွေဆက်လုပ်ဖို့အတွက်ခွင့်ပြုပေးထားခဲ့ပါတယ်။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တိုကရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်မိတ်ဆွေတို့မှာ cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ